ီးတဲ့ပူဆိုးသွားရင်တော့ heat stroke လို့ခေါ်တဲ့အပူဒဏ်ကြောင့်သတိလစ်မီမျောခြင်းဆိုတာဖြစ်လာပါလိမ့်မယ်။အဲ့ဒီအချိန်မှာလူနာခေါင်းကိုက်တယ်ချွေးကလုံးဝမထွက်တော့ဘူးချွေးမထွက်ရင်ချွေးငုတ်တဲ့ဘဝကိုရောက်သွားတယ်အရေပြောက်ကန်ကြီးလိုက်ရင်ပူပြီးတော့နော်ကျွန်တော်ကတစ်ခုလုံးနေရပြီး၆တွေ့နေတာကိုကျွန်တော်တွေ့ရတယ်ပေရှင်ကပြို့တဲ့အန်နဲ့သတိလစ်တယ်အဲ့တော့ကျွန်တော်တို့တိုင်းကြည့်လိုက်ရင်အပူချိန်ဟာ104ဒီဂရီဖာရင်ဟိုက်တဲ့ကျော်တက်နေတာကိုကျွန်တော်တွေ့ရမယ်ဒီလိုအခြေအနေဟာအရန်ကိုစိုးရင်ရပါတယ်ဒီဟာကိုကျွန်တော်တို့အလင်းမြန်ကုသမှုပေးရင်ပေးမပေးလို့ရှိရင်ကျွန်တော်ကလူနာရဲ့အုံနောက်နှလုံးကြောက်ကတ်တွေထိခိုက်ပြီးတဲ့အခါမှာလူနာဟာအသက်ဆုံးရှုံးတဲ့ဘဝထိရောက်သွားနိုင်ပါတယ်အဲ့ဒါဆိုလို့ရှိရင်တော့အရေးပေါ်ဆေးရုံစည်းကမ်းတွေကိုကျွန်တော်တို့နော်ဆက်သွယ်ပြီးတော့အမြန်ဆုံးနိစ္စရာစည်းကမ်းဆေးရုံတို့ပို့ဖို့အတွက်လိုပါတယ်အဲ့ဒီအချိန်မှာကျွန်တော်မပို့နိုင်ခင်စက်ကြားမှာလူနာကိုချက်ချင်းပဲအရေးရတဲ့နေရာတို့ကျွန်တော်တို့တော့ရွှေ့ရမှာပဲနာမနစ်ကတော့ကျွန်တော်တို့ခုနပြောတဲ့เนาะပန်ကာနဲ့အေးမြအောင်ကျွန်တော်လိုရပါလိမ့်မယ်ဒါမှမဟုတ်ရှင် air condition ခန်းထဲမှာလေးပေးသက်ရှိတဲ့ခန်းထဲမှာပူချင်းကိုကြောက်အောင်ကျွန်တော်လိုရပါလိမ့်မယ်ဘလိုလားအပ်တဲ့အဝတ်အစားတွေကိုကျွန်တော်တို့ကချက်ပြီးတော့ကျွန်တော်တို့ကလေဝင်လေထွက်ကောင်းတဲ့ပေါ်ပါတဲ့เนาะကျွန်တော်တို့ကအဝတ်ထည်များအောင်ပဲကျွန်တော်တို့ထားရှိရပါလိမ့်မယ်ဒါမှဒီကကြီးသူတတိယနေ့ရေးတိုက်လို့ရပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ကပူချင်းသိပ်များလုံးအားချင်းရင်ရေခဲအိတ်ပေါ့နော်ကျွန်တော်ကပေါင်ကြားတွေဂျိုင်းကြားတွေမှာကျွန်တော်တို့ကနော်နဖူးပေါ်မှာတင်တာတွေဒီလိုရှေးဥတုနာပြုပြုစုစုတွေကိုကျွန်တော်အချိန်မီလုပ်ပေးဖို့လိုအပ်ပါတယ်ပြီးရနဲ့ကျွန်တော်တို့ကကျွန်တော်တို့ဆေးရုံကိုဆေးကန်းကိုကျွန်တော်တို့ပို့ရပါလိမ့်မယ်ကျွန်တော်တို့ဆေးရုံဆေးကန်းရောက်တဲ့အခါမှာလဲကျွန်တော်တို့ကကျွန်တော်တို့လိုအပ်တဲ့နော်ကျွန်တော်တို့တစားနော်ပြန်ဖြည့်တာရေတက်ခန်းကြောက်ရင်ပြန်ဖြည့်တာအပူချိန်ကိုကြောက်အောင်လုပ်တာတွေကျွန်တော်တို့သွားပါလိမ့်မယ်အတော့အနည်းဆုံးတော့ဒီလို heat stroke ရသွားရင်နော်ကျွန်တော်တို့ကဆေးရုံမှာကျွန်တော်တို့ကအနည်းဆုံးတစ်ရက်နှစ်ရက်လောက်ကျွန်တော်တို့နေရပါလိမ့်မယ်တကယ်တမ်းကျွန်တော်တို့ကပုံမှန်တိုင်းပြန်သွားရောက်သွားဖို့ကတော့သူကတစ်ခါလေးမှတစ်လလောက်တောင်ကြာတာရှိပါတယ်ထို့အတွက်ကြောင့်ကျွန်တော်တို့ရဲ့အစိုးရဆေးရုံနေမှာလဲဆေးရုံစည်းကမ်းနေမှာလဲကျွန်တော်တို့သက်ဆိုင်ရာကျန်းမာရေးနဲ့အားသာဝန်ကြီးဌာနလမ်းညွှန်ချက်တွေကျွန်တော်ထုတ်ထားပါတယ်ဒီလိုနေရာတွေရောက်ပြီဆိုရင်ကျွန်တော်တို့အနေနဲ့ heat stroke ဆိုတာတွေလာတော့မယ်ထို့အတွက်ကြောင့်နော်လိုအပ်တဲ့အခန်းတွေပြင်ထားပါဆိုပြီးတော့ကျွန်တော်တို့အစဉ်အသင့်ပြင်ထားတာရှိပါတယ်ဒါညွန်ကြားချက်တွေကျွန်တော်တို့ခုံထုတ်ထားပြီးသားဖြစ်ပါတယ်။ဒါကြောင့်မလို့ကျွန်တော်တို့နေဒီ heat stroke တို့လေပူနံကြောင့်သတိလိမ့်တော့နီးစက်ရဆေးဥစည်းကံကိုအမြန်ဆုံးပို့ပါလို့ကျွန်တော်တိုက်တွန်းခြင်းပါတယ်။အခုနေရာဒီတကြံကာလရောက်လာတဲ့အခါမှာတကြံကာလမှာကျွန်တော်တို့နေနော်အပူချိန်တန်းကိုအများကြီးခံရပါလိမ့်မယ်။ဒီခါလေးမန်တပ်မှာတန်းစီတယ်တန်းစီရကမှာအကြာကြီးနေဘူးထဲမှာကားပေါ်မှာအမိုးမရှိတဲ့ကားပေါ်မှာကျွန်တော်တို့အကြာကြီးနေရတယ်ရှိပါတယ်။ဒီခါမှာအပွားရေဆိုးရောင်ဂျာကင်တွေဝတ်ထားရလည်းရှိပါတယ်။ကလုံးချောက်တွေ့ပြီးတဲ့အခါမှာလူနာဟာကျွန်တော်တို့ကကျွန်တော်3လစ်တာတွေတက်တာတွေဖြစ်နိုင်တဲ့အတွက်ကြောင့်ဒီ heat stroke အနေနဲ့ကိုကျွန်တော်တို့အဓိကကာကွယ်ဖို့လိုအပ်ပါတယ် Cfirm Caring for Wellbeing